Okay. Or di ma mie ji po ma de no. Pien sin mu so lu dai shi ya me so re ya juma ru mie ya de. Solomon ga di tou tan go yi do tu phit de. Tu ga pyo sait go chi pro tu pinya ya de. Pyo sait so re tarawa ga de. Ta ke ran no no tu ha khon a ya ne ba de. Da ba me le pinya a yan shi de. Bajang mulo le so tu ha a chi ma tan khin ka de ya nwe ya di ka de ga le bro saung ni mo ri twa jo de mi a sa go to hlaung le tu phit de. Pien sin tat do tbo shi. Amen. Alu ro tu ti de bi lo tu pien sin le. Tarawa ri mie ji mon ma alu lou de. Pyo sait daw ma tu ye naung la me kala de pien sin le so jma ro bo bi lo pien sin ya. Jima pyo da de. Tu ha khon a ma shi do a myo phit daw le. Pien sin bo twa khon a shi sia ma lo. Na lo khaw pyan pyo chin le. Pien sin bo twa khon a shi sia ma lo. A chwa pyo de. Jano pien sin bo twa pa san ma shi lo. Jano pien sin bo yan a twa jano thauk pat me lu ma shi lo. Jma ro ma a chang pya che de a myai be. Pyo sei le chang pya che be me so yin bai sa de nei ma phaya thakin complain tat lu ya. Ko ro mo rwe ma jano ro a sa chwe me lu le ma shi bu. Mo de le ywa de twa jano ro ye de nei ma pa bi te kon ma so ro a pyin thwet lo le ma ya bu. Phaya thakin tu complain ma tat bu. Tu chu pien sin de. Tu a ne ba de. Da ba me tu ye a ne chin go tu ye pien sin chin ne tu ka ba lou lai de. Hallelujah. Mai swe pien sin bo yan a twa a chi sia ma lo. Pa san myai shin ne sia ma lo. A ye chi ya ne tai pien sin ni bo be lu da. Pien sin ta de sait ni tabo da shi bi ne tai ma anagat twa chu tin twi do bi lo pien sin ni bo lu da. Phaya khan pyo de. Pien sin ne kha ma a po yan ma lo ne. Serious lo ba. Okay? Mo so la ma tamin ni yo nau ta ke lo pyo de a kha ma ho အမောခံပြီးလောက်ပါလို့ပြောချင်တာမဟုတ်ပြောချင်တဲ့သဘောက serious ဖြစ်ပါတဖို့ရန်အတွက်ဖြစ်နေတဲ့အရာတစ်ခုကိုနှုတ်ရတော့မယ်ယူရတော့မယ်ဆိုဘသူမဆိုအလင်းနဲ့ထားပြီးတော့လောက်ကြတာပဲလေဟုတ်တယ်နော်ဒီလိုပဲဖယားခင်ပြောတယ်အလင်းနဲ့ထားပါအိမ်ငိုက်မနေနဲ့အိမ်မပြောသွားနဲ့ဒီမှာအိမ်ငိုက်တယ်နဲ့အိမ်ပြောတဲ့အကြောင်းပြောတယ်အဲ့လိုပြောလို့ဒီလိုအိတ်တာကိုပြောချင်တာဖောက်ချင်မှဟုတ်ပဲဒါပေမဲ့ငေးမောနေတဲ့တတမျိုးပြောတာမိမောနေတဲ့တတဘာမှမလုပ်ဘူးမိမောနေတဲ့အတတမျိုးပြောတာအိပ်ပြောသွားရင်လူတွေကဘာမှမသိတော့ဘူးလေအဲ့လိုမျိုးအတတမျိုးပြောတာကျွန်မတို့ရောဘဝမှာအသက်ရှင်လို့မရအလင်းနဲ့ထားပြီးတော့ပြင်ဆင်နေဖို့လိုတယ်ကိုကိုကိုမုတ်ဆိုးရဲ့လက်ထဲမှာရောက်နေတဲ့ပမင်တကောင်လိုပဲခံစားဖို့လိုတယ်စိုးရိမ်နေဖို့ပြောတာမဟုတ်ဘူးအလင်းနဲ့ထားဖို့ပြောတာအမေအလင်းနဲ့ထားပြီးတော့ကိုအကျိုးအတွက်ပြင်ဆင်ပါတဲ့ဘယ်နောက်တစ်ခုပြင်ဆင်ခြင်းနဲ့ပတ်သက်ပြီးအနည်းငယ်ပြောချင်တယ်ပြင်ဆင်တဲ့အခါမှာအချိန်မီပြင်ဆင်ပါတခါလေးကျရင်ကျွန်မတို့ပြင်တာတော့ပြင်တာဒါပေမဲ့အမြဲတမ်းမှပြင်ဆင်တော့နောက်ကျအချိန်မီပြင်ဆင်ခြင်းနဲ့ဆိုရင်အမြဲတမ်းပြင်ဆင်ပါယေရှုကတနေ့မှ तू ကားတိုင်းတက်ခါနေတဲ့အခါမှာတပည့်တွေနဲ့အတူတူဒီတရှိမဥယျာမှာတွားပြီးတော့ဆူတောင်းယေရှုဆူတောင်းတဲ့တပည့်တွေအိပ်ပျော်နေတယ်။စိတ်ဝိညာဉ်အားရှိပဲခန္ဓာအားမရှိ။ဒါပေမဲ့ယေရှုကကြာတော့အိပ်မပျော်ဘူးဆူတောင်းတယ်။ဘာကြောင့်လဲယေရှုကအမြဲတမ်းဆူတောင်းတဲ့အသက်တာရှိနေတော့တရက်မှာတပည့်တွေကနတ်ဆိုးမောင်းထုတ်တယ်။ဝယ်ယူပြန်တဲ့ကောင်လေးကိုမောင်းထုတ်တာမထွက်ဘူးနတ်ဆိုးကအဲ့ဒါယေရှုကလာပြီးတော့မောင်းထုတ်တဲ့ကနတ်ဆိုးကထွက်သွားတယ်။တပည့်တွေကမေးတယ်ကိုတော့ကျွန်တော်တို့ဘာလို့လဲလို့မေးခါယေရှုကပြောအီအမျိုးကအစာရှောင်ခြင်းဆူတောင်းခြင်းမှတပါမထွက်တတ်ကဲအဲ့လိုပြောလို့အဲ့ဒီနေ့မှာတပည့်တွေကအစာမရှောင်လာဘူးလို့ယေရှုပြောချင်တာလားမဟုတ်ပါဘူးယေရှုကအဲ့ဒီနေ့အစာရှောင်လာတာဖြစ်ချင်မှဖြစ်မှာပါ Okay အဲ့ဒီနေ့မှာမအစာမရှောင်လို့ယေရှုပြောတာမဟုတ်အမြဲတမ်းကိုကသူတို့အစာရှောင်တဲ့အချက်မရှိလို့ဖြစ်တယ်သူတို့လည်းရမ်ဘိုတွေပဲရေးလေဆွဲတဲ့ဖွဲ့တွေဖြစ်မှာဒီလစားနိုင်တဲ့ဖွဲ့တွေဖြစ်မှာเนาะအဲ့တော့ဘာဖြစ်လဲတခါမှအစားမရှောင်အဲ့တော့တို့တကယ်နဲ့စုံးနေလဲကြုံရရောမတွန်းလာနိုင်ဘူးပြင်ဆင်ထားတာမရှိပြင်ဆင်ထားတာမရှိဆိုတော့ကပ်ပြီးတော့မှပြင်ဆင်လို့မရအောင်
ပြဒနာကြုံတော့မှာစပြီးဆူတောင်းတာမျိုးမဟုတ်ရပြဒနာကြုံတော့မှာစပြီးဆူတောင်းတာမျိုးမဟုတ်ရနတ်ဆိုးနဲ့ရင်ဆိုင်ရတော့မှာစပြီးအစာရှောင်တာမဟုတ်ရအမြဲတမ်းမှာအစာရှောင်ခြင်းအသက်တာရှိထားမယ်အမြဲတမ်းမှာဆူတောင်းခြင်းအသက်တာရှိထားမယ်အမြဲတမ်းမှာကျန်းစာဖတ်တဲ့အသက်တာရှိထားမယ်အာမင်တကယ်လဲကြုံလဲကြုံဝင်သင်ဟာ ready ပဲ Hallelujah. အမေရဲ့စင်တင်ဖြစ်နေလိမ့်မယ်။အမေဆွေအဘေပြန်နေ့တိုင်းပြင်ဆင်ပါ။ဖခင်ရဲ့အလိုတော်ရှိသောအရာဘာလဲဆိုရှာပါ။သိပြီဆိုအဲ့ဒီအရာတနေ့တိုင်းပြင်ဆင်ပါ။အဲ့ဒီနေ့တည်းဖခင်ရဲ့တဲ့ချီးမြှောက်တဲ့နေ့ရောက်ချင်မှရောက်အောင်လိမ့်မယ်အခုလောလောဆယ်မှာ။မရောက်သေးဘူးဖြစ်ကောင်းဖြစ်လိမ့်မယ်။ဒါမဲ့ကြိုတင်ပြီးတော့အခုကလေးကနေပြင်ဆင်ပါ။